Yong. Mingla wa. Chema Tilin, Revite Yoga, Chense Ma Chosu Ware, Khengen Ro, Reality Yoga Ma Khengen Chepare. Agumya Wipi Me Program Li Yaro, 77 Chakra Healing Program Li Chepare. Chakra Sura Mamiye Khanako Ma Tishi Nere, Energy Swanyin Liyo, Tonglo Pire, Pima Ajimi Energy Sanjari Chepare. Khanako Ma Main Chakra Energy Sanjari Khanako Shibare. Agu Program Li Ma Khengen Ejudu, Khoniya Da Ka La Chuin, Mimi Chakra Ligo Cleansing Lo Me, Nimiu Zong Li Ligo Tong Piu Piro, Tansen Noa Me, Shinen Noa Me, Healing Lo Da Ma Pse. Can you need to do like Babo to pick over it? ဒီနေ့တော့သတ္တမများချက်ကရာဒါတွေတော့အကင်းလို့ရဲ့တလိုင်းချက်ကရာလေးကိုရောက်ရှိလို့ရပါပြီတလိုင်းချက်ကရာလေးကတော့လူတော်တော်များများသိပြီးသားဖြစ်တယ်လူတော်တော်များလည်းစိတ်ဝင်စားတဲ့ချက်ကရာလေးဖြစ်ပါတယ်မမေရဲ့မျက်ခုံးနှစ်ခုရဲ့အလေးချားမှာရှိတဲ့တလိုင်းနေရာလေးမှာဒီချက်ကရာလေးတရှိတယ်လို့ဆိုလို့ကြပါတယ်ဒီချက်ကရာလေးရဲ့အရာကတော့နှက်ပြာရောင်ပေါ့နော် မမီးရဲ့အပြာရင်ရောင်အင်တီဂိုကာလာလေးကိုကိုစားပြုပါတယ်သူရဲ့ကြောင်းမြက်ကိုအကြတော့အပြာရောင်တွေအပြာရင်ရောင်လွှမ်းမှုတဲ့ကြောင်းမြက်ကလေးတွေကိုသူကကိုစားပြုပြီးတော့သူကဟီးလင်းလုပ်လို့လည်းရပါတယ်ဥမာလာပစ်လာဇူရီလို့မျိုးပေါ့နော်ကျွန်တော်ဒီနီလာလို့လို့မျိုးကြောင်းမြက်ကလေးတွေကမမီးရဲ့တိုင်းချက်ကရာကိုဟီးလင်းလုပ်တဲ့အခါမှာကောင်းပါမှာတယ်ပြီးတိုင်းချက်ကရာနေ့မှာဟီးလင်းလုပ်မယ်ဆိုရင်
လို့အသီးမျိုးလေးတွေအဲပြီးတော့ဟိုပြောရမယ်စပြစ်သီးလို့အသီးမျိုးလေးอ่ะ berry သီးလေးတွေဟာမမီရဲ့တိုင်းချက်ကရာအတွက်အာကောင်းတဲ့အစာတောက်ကလေးတွေဖြစ်ပါတယ်ဒီတိုင်းချက်ကရာလေးအာကောင်းခဲ့ရေမှန်ကန်စွာတွေးတတ်မယ်မှန်ကန်စွာမြင်တတ်မယ်မှန်ကန်စွာစုံချက်နိုင်စွမ်းနေရှိပါမယ်အဲ့တော့ဒီတိုင်းချက်ကရာလေးကိုခင်ဗျတို့ဒီအာဒီနေ့မှခင်ဗျတို့ဒီလေ့ကျင့်ရင်းနဲ့အတူတူဟီလင်းလောက်ကြရအောင်เนาะအယောကိုတိုက်နေတက်တဲ့မူဒရာအာတာပရမသနာသူမဟောအဲ့တော့သုခသနာလေးနဲ့ထိုင်လို့ရတယ်တတိုင်းချက်ကရာလေးကိုကောင်းတာတော့တတိုင်းချက်ကရာဒီမှာအစားတောက်တွေစားတဲ့အခါမှာအသားတွေချက်ပေါ့เนาะဒီဟိုစာ fasting လေးတွေလောက်ကြသမမဟော vegetarian မမီရဲ့အသားရှောင်တာလေးတွေဆိုရင်တတိုင်းချက်ကရာဟီလင်းလောက်တဲ့အခါမှာပို့ပြီးတော့အကျိုးရှိပါတယ်ပို့ပြီးတော့ထိရောက်မှုလေးတွေရှိပါတယ်နော်မမီရဲ့ဒီလက်ကလေးပေါ်မှာလက်ကလေးကိုဒူကောင်လေးပေါ်မှာတင်ထားမယ်အမြင်နဲ့လေးကိုရှူတဲ့အခါမှာပြပြဝဝလေးရှူမယ်တတိုင်းချက်ကရာကို healing လုပ်ဖို့ဆိုရင် Trataka meditation canon meditation လေးတွေဟာအရန်ကောင်းတဲ့အာ therapy လေးတစ်ခုဖြစ်ပါတယ်နော်အဲ့တော့ဒူကောင်လေးပေါ်မှာတင်ထားမယ်ရှင်မကလေးကိုဖွင့်လေးလေးကိုရှူမယ်ရှင်မကိုတေချာဖွင့်မယ်ကိုရဲ့တတိုင်းနေရာလေးမှာပဲအာယုံပြုမယ်ပြီးရင်လေကိုချုပ်ရွဆုံနေကြ All RD Shakti Kundalini Namo Namaha ဒီမန္တရာလေးရခန္ဓာကိုယ်မှာရှိတဲ့ energy channel တွေမှာပိတ်ဆို့နေတဲ့ block this ဖြစ်နေတဲ့အရာလေးတွေကိုဖယ်ရှားဖို့အတွက်အကောင်းဆုံးမန္တရာလေးဖြစ်လို့ပါရှူအောင်ရှင်မကိုဖွင့်လေကိုချုပ်ဖြည်းဖြည်းချင်းလေး RD ShaktiKundalini Namo Namaha Om Adi Shakti Kundalini Namo Namaha တစ်ဘက်ကို၅ချိန်လောက်ပြီးသွားပြီဆိုရင်ညီအဘက်ကိုလည်းပုံစံတူလေး၅ချိန်လောက်ကလေးလှုပ်ပေးပါမယ်။ Okay ဒီတခါလေးကိုရှင်းမယ်။မမီးရဲ့ခန္ဓာကိုယ်လေးကိုဗတ္တရာစနအနေအထားလေးနဲ့နေပါမယ်။ဒီဒီနေရာမှာမမီးရဲ့ကာလာမရီတေးရှင်းနေတဲ့တရိုင်းနေရာလေးကိုအာယုံလင်းပြုမယ်။လေးကိုရှင်းလိုက်တဲ့အခါမှာမျက်နှာလေးကိုမောတရိုင်းနေရာလေးမှာအာယုံပြုအဆုတ်ထဲကိုပြေးပြေးဝဝရှူထားမယ်။လေးတစ်ခုတည်းရှူတာမဟုတ်ဘဲနဲ့မမီးရဲ့စကြဝဠာတွင်းမှာရှိတဲ့ prana energy လေးကိုမမီးရဲ့တရိုင်းချက်ကလာလေးရှိကိုရောက်သွားပြီလို့အာယုံလင်းပြုထားမယ်။ပြန်ပြီးလေးကိုမှုတ်ထုတ်လိုက်တဲ့အခါမှာမမီးရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အတုသဖြင့်တရိုင်း
ကျွန်မကျကမှာဘလော့ဒ်စ်ဖြစ်နေတဲ့ကိုယ့်ရဲ့အမျိုးအမြင်အသိဉာဏ်ပညာတွေကိုဝေဝါးစေတဲ့ကြွေဝေစေတဲ့ကျွန်မအတ္တမကိုပိုင်းခြားစင်ကြယ်နိုင်စွမ်းမရှိတဲ့အမိုက်မောင်တွေအားလုံးကိုဖယ်ရှားလိုက်တယ်လို့အာယုံလေးပြုပေးပါမယ်နော်။โอเคရှုလိုက်တဲ့လေးနဲ့သူကောင်းတာတွေပဲဝင်လာပြီးထုတ်လိုက်တဲ့အနေနဲ့သူမကောင်းတဲ့ဟာတွေ ဒီပုံစံလေးတိုင်းဆယ်ချိန်ဇက်တိုက်လေးလုပ်မယ်ခဏနားမယ်ဆယ်ချိန်ဇက်တိုက်လေးလုပ်မယ်ခဏနားမယ်စုစုပေါင်း၅ချိန်တည်တည်လေးလုပ်ပေးမှာဖြစ်ပါတယ်ဒါပြီးတာနဲ့ကျွန်တော်နောက်တစ်ခုကိုဆက်လုပ်မယ်လေလေးကိုရှူမယ်ရင်မကလေးကိုရှေ့မှာလက်ကလေးချီထားရရနဲ့ပေါ်လေးကိုလက်ကလေးဆွဲပြီးယူသွားခါကြော်ရိုးလေးဆက်နိုင်သမျှဆန့်ပေးပါလက်ကလေးကိုရှယ်လက်ညှိုးလေးကိုအပေါ်ကိုကျိုးထားမယ်လ
ဒီနေ့ကျွန်တော်တို့ရဲ့ရောဂါကျန်စင်မှာကြိုးဆိုပါရခင်ခင်ကတော့ရောဂါမှာတမိုင်းနေရာလေးမှာပဲနှက်ပြောင်ရောင်ရောင်စင်လေးကိုအာယုံလေးပြုပြီးကာလမက်ဒီတေးရှင်းလေးနဲ့ကြွယ်လုပ်ပေးပါ ခဏလေးနားပြီးရင်စတက်ကလေးပြန်လုပ်ပေးမယ်နော်ဒါကိုစူးစူးပေါင်း10ချင်း5ကြော့လေးလုပ်ပေးစေချင်ပါတယ်နောက်တစ်ခုလေးဆက်လုပ်ပါမယ်မမိရဲ့လက်ကလေးကိုချောင်းမယ်ဒူးကောင်လေးကိုချောင်းလိုက်မယ်တလိုင်းနေရာလေးမှာအာယုံပြုမယ်မမိရဲ့တလိုင်းမှာဘလော့ဒစ်ဖြစ်နေတဲ့အရာလေးတွေကိုအားလုံးဖယ်ရှားရှင်းလင်းကြည့်မယ်ကိုယ့်ရဲ့တလိုင်းချက်ကလေးနက်ပြောင်ရောင်ရောင်စင်လေးဟာပိတ်ဆို့မှုတွေဖုံးလွ
ตอนนี้เนี่ยเลยมาแบบอายุ6เลี้ยว6ดีเนี่ยมาเลยไข่เนาะ10เจนเอาที่ลุบไปอ่ะมาဖြစ်ပါတယ်ငါပြီးမိမိရဲ့ဒူကောင်းလေးကိုနည်းနည်းလေးချဲတယ်ဖနောင်းလေးကိုတင်မလေးယူသွားတယ်ရှင်မကလေးကိုထီချမယ်နှစ်ဖူးလေးကိုကျမ်းမြင်ကိုထီပဲ ဒီပုံစံလေးနဲ့ခရင်တော့ခနာလေးအနာယူပါမယ်။မမီးရဲ့စိတ်ကလေးဟာတန်တိုင်းချက်ကရာကနေမကွာသေးရဘူး။မမီးရဲ့နှစ်ဖူးရဲ့အလဲတဲ့တဲ့လေးမှာပဲတည်ရှိနေရမယ်။အကေလေးရှုမယ်။ဖြည့်ပြည့်ခြင်းလေးပဲ။ကြက်တက်မယ်။ဒူလေးထောက်ပေးမယ်။တန်တိုင်းချက်ကရာတွေအကောင်းဆုံးအထီအောင်ဆုံးရတော့ ดาวด์มุขะชวาสนาလို့ခေါ်တယ်ဒီလိုပုံကတော့လက်ကလေးတွေကိုကိုယ့်ရဲ့အရှေ့ရနေထောက်ထားတဲ့ပခုံးရဲ့အောက်ကနေနည်းနည်းလေးအရှေ့လေးကိုကျိုးလိုက်မယ်เนาะခြေပြားလေးထောက်မယ်ဒူကောင်းလေးထောက်ထားတယ်လေးကိုရှုမယ်โอเคလေးကိုထုတ်ဒူးထောက်ရက်သားလေးပဲเนาะအပေါ်လေးကိုတင်မလေးဖြည်းဖြည်းချင်းလင်းတွန်းဖို့မယ်ခါးရဲ့အပေါ်ပိုင်းကြော်ရိုးလေးချိုးချရမယ်ဒူးကိုချက်ချင်း စံထားစရာမလိုပါဘူးအကယ်၍မရနိုင်ရင်ခြေပြားလေးထောက်ထားဒူးလေးကိုဆက်မယ်ရနိုင်မှမမီရဲ့ခြေဖွားလေးကိုကျမ်းမြင်ကိုထိမယ်မထိနိုင်ရင်ဒူးလေးဆန်မမီရဲ့ sorry ခြေပြားလေးထားဒူးလေးကိုကွေးထားလို့ရတယ်ခဏကိုကြီးကိုဒီလိုကြီးမကုန်းထရပါဘူးမမီကြော်ရိုးလေးကချိုးနိုင်သမျှချိုးချထားမယ်ဒီပုံစံလေးနဲ့အနည်းဆုံး 20 စက္ကန့်ကနေ10မိနစ်လောက်ထိနေနိုင်ပို့ကောင်းတယ်နောက်တစ်ခုလေးကိုရှူမယ်ကိုယ့်ရဲ့တဒောင်လေးကို Dolphin pose line, 10မိနစ်ကလေးနေထားပေးနိုင်ရင်ပို့ကောင်းတယ်ပြီးရင်လေးကိုရှူမယ်ဒီပုံလေးကိုချားငယ်လေးနဲ့ချားမယ်ကိုယ့်ရဲ့လက်ကလေးကိုပေါင်လေးနာကိုယူချားမယ်ဒီပုံစံလေးတိုင်းလေးခက်ခဲလို့နေလို့ရပါတယ်20စက္ကန့်သို့မဟုတ်10မိနစ်နေနေမယ်ပြီးရင်လေးကိုရှူခေါင်းလေးပြန်ချားဖနောင့်လေးထိဖြည်းဖြည်းချင်းလေးကိုပထမဦးဆုံး နာနေတဲ့ပုံစံလေးတိုင်းပဲပြန်ပြီးတော့နေပေးပါမယ်။အကေနောက်တစ်ခုလေးဆက်လုပ်ပါမယ်လေးကိုရှူမယ်ဒူကောင်းလေးကိုဆန်โอเคခြေပြင်းချင်းလေးခန္ဓာကိုယ်လေးပြန်ပြီးတော့မှတ်ပေးမယ်နောက်တစ်ခုလေးကိုရှူမယ်ကိုယ့်ရဲ့ခြေကလေးကိုဆန်လိုက်ကျန်းမြင်ကလေးကိုဆန်ထားပေးတယ်ပတ်လက်ကလေးအိပ်ပေးပါမယ်နော် တလိုင်းချက်ကရာအတွက်ကောင်းတဲ့လေ့ကျင့်ခန်းလေးတွေရှိပါတယ်လေးကိုရှူပါမယ်
ချက်တော့ကလေးနှစ်ဖက်ကိုဆန်လိုက်မယ်လေကိုချုပ်လက်ကလေးကိုခန္ဓာကိုယ်ပြေးနားလေးပြန်ချမယ်နောက်တစ်ခုလေးကိုရှူပါမယ်မမိရဲ့ခြေတော်ကလေးကိုဖြည်းဖြည်းချင်းလေးမှမယ်ကိုယ့်ရဲ့နိုင်တဲ့နေရာလေးကိုလက်ကလေးကိုဆွဲလေကိုချုပ်ခေါင်းလေးကိုမယက်ရနိုင်တဲ့နေရာလေးပဲဆွဲပေးမယ်နိုင်တဲ့လောက်ကလေးပါတလောက်ရရင်တလောက်နေမယ်နှလုံးလေးကိုမယ်တိုင်းချက်ကလေးမှအာယုံလေးပြီးတော့ပခုံးကြီးရ
ရှားနိုင်ရင်တော့ကိုယ့်ရဲ့မျက်နှာလေးနားကိုထိခဲ့မယ်ကိုယ့်ရဲ့စိတ်ကလေးကတရိုင်းချက်ကလေးနားမှာပဲတည်ရှိမယ်လေးဦးရှုမယ်ဒီပြေလေးပြန်ချလေးဦးချုပ်နောက်တစ်ဖက်ကလေးကိုပြောင်းမယ်ရှူအောင်ခြေတော်ကလေးဆန်းလက်ကလေးနဲ့သွန်းဆဲလေးဦးချုပ်ကိုယ့်ရဲ့ခြေတော်ကလေးကိုလေကိုယ့်ရဲ့လက်ကလေးနဲ့ပြေပြေချင်းလေးဆွဲပြီးတော့ထလိုလဲရတယ်နှလုံးလေးမိတ်ထားခဏလေးမျက်စိလေးကိုမိတ
ဒီနေ့ကျွန်စမတို့ရဲ့ဒီနေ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 ့
can do my whole terminal ugly, neat happy me. Canali, maybe name it, be little shoe, little tall, pee, be a lip, and chop paper machine, diniama, the line to it, crown to it, gown it, leading a lady, she ate, and we met Lego Yoshin and Halleluda, Lope, daughter, Tibare, Yoshu me, pee, be a lip, back a Lego, sound money, go yet. Canago Lego, the down lay town, be your canal listen, sound be tabare. They will shoo me, the line near Lego, I don't do me. They will tow, pee, busily, chalagligo, doare, go nine, go ye, chalagligo, luckily, net doa, be your swabby, one may shoo me. Ugly old pianta, little tow, pee, busily, swabby me. The bago sedding, then yabago sedding, little me. Then, mauyagli nevame, the round lego, go ye jam, young lego titare, lapoa lady. Jamming or data lady that a pacoli, Majo Mabu, Chatare, Jemagli, Puentare, Napoli, Jamming or Chile, Leo Shume, Termina Leo Motan, Taraini Ali Mabe, I only put happy by Major Magleo Puin, Bido, me and the lonely Meta, Taraini Ali Ma, I only put happy me. Okay, Leo Shume, 22nd, do motum in the lawn here. Did the car or Mimi at the down lady be o macabu, jibabinali, malakali, o, chabi, tabare? The down lay, I go in Nayurina, Catar, Pacoy, Majomane, Pacon lady, I go pitata, jimaco, punta, chipamuli, jamming, o punta, Napoli, jamming, o titare, Leo Shume. Jib didn't let that Leo tow, Mimi, eh? Panon lego, Mimi, and the lonely ga. ตั้วไปแล้วจิทีนี้มาเลวชอบไปตั้ง Being Macara Sanaline, Nabelu Yale, Babelaga, Nabebaco, Nabelaga, Babebaco, Mimi and Maisie Lego, Jamming or Titare, Taraini Alego, I own you, be your canaling, be or Nabiba. Lesu, little Lego, Pay, Bizin Lilo, me, Babaga shoe, Nabagato, Nabaga shoe, Babagato, Chilaglisa, okay, Jancy, Canago, Babaglisa. လေကိုထုတ်လိုက်။နောက်ကျရင်လေကိုရှုမယ်။ဖြည်းဖြည်းချင်းလေးထားပြီးတော့ထိုင်ပေးပါမယ်။တတိုင်းချက်ကရာအတွက်ကောင်းတဲ့ပရာနာယာမလေးတစ်ခုကိုလုပ်ပေးပါမယ်။စိတ်ပိုင်းဆိုင်ရာအတွက်ခန္ဓာကိုယ်မှာရှိတဲ့တတိုင်းတွေမဟုတ်ပါဘူး။မမီးရဲ့ကရောင်းချက်ကရာအတွက်လည်းကောင်းမွန်စေတဲ့ပရာနာယာမလေးဖြစ်ပါတယ်။ဒီပရာနာယာမလေးဟာမမီးရဲ့စိတ်ပိုင်းဆိုင်ရာအတွက်အထူးထိရောက်တဲ့စိတ်ကိုတည်
chip body.
အဲ့တော့မမီးရဲ့လက်ကလေးနှစ်ဖက်ပေါ့နော်လက်ညှိုးလေးနှစ်ဖက်ကိုချောင်းလိုက်မယ်ကျန်တဲ့လက်ချောင်းလေးတွေကိုွေးထားတယ်နားရဲ့အပေါ်ဘက်မှာခင်ဗျားတို့ဒီနတန်ဒီလေးရှိတယ်အဲ့ဒါလေးကိုလေးလုံးအောင်လေးပိတ်ပေးမယ်နော်အဲ့လေးလေးကိုလုံးတဲ့နေရာလေးကကိုရှာလိုက်ရင်တနည်းအားဖြင့်ပြင်ပရအတန်းမကြတော့ဘူးအဲ့ဒီနေရာမှာလေးကိုနှာခေါင်းလေးဝအောင်ရှူမယ်ပါဇက်ကလေးပိတ်ထားမယ်ဆိ
ဒီပုံစံလေးတိုင်းဆယ်ချိန်လောက်လုပ်ပေးစေချင်တယ်တတိုင်းချက်ကရာရဲ့မူဒရာလေးရတော့မမီးရဲ့လက်မနဲ့လက်ညှိုးချက်ကလေးထိထားတဲ့မမီးရဲ့လက်တကြွယ်လေးကိုလက်မရဲ့အောက်ခြေလေးကိုထိပါတယ်ဒီမူဒရာလေးနဲ့ခင်ဗျတို့ချက်ကရာမရီဒေးရှင်းလေးတွေလှုပ်လို့ရပါတယ်ကာလာမရီဒေးရှင်းလေးတွေလှုပ်လို့ရတယ်အဲ့တော့ဒီချက်ကရာလေးကိုပုံမှန်တိုင်းအားကောင်းငယ်ရင်ကိုယ့်ရဲ့အတွေ့အမြင်လမ်းကြောင
ကိုယ်အတွက်ကိုအကျိုးရှိစေတဲ့ဆုံးဖြတ်ချက်ကိုချမှတ်နိုင်တဲ့သူတို့ကောင်းတရားကိုလက်ကင်ထားနိုင်တဲ့เนาะလူမျိုးလေးတွေဖြစ်လာပါတယ်။ဒါမှမဟုတ်တန်းချက်ကရာလေးကိုအမြဲတမ်းလေးခင်တို့ကောင်းမွန်စွာတန်ရှင်းစင်ကြအောင်ဟီလင်းလုပ်ပေးနေလို့အပ်ပါတယ်။ယေရှုတမန်ရဲ့အရောချက်ကရာလေးတွေလေ့ကျင့်ခန်းလေးတွေဟီလင်းတွေလုပ်ပြီးတာအမြဲတမ်းခင်ခင်ကတော့ revitalize အခြေအနေကိုအပြည့်အဝရရှိနိုင်မှုအတွက်ကူညီပေးပါတယ်။ဒါကြောင့်မလို့တစ်နေ့တစ်လုံးလေးမနက်စာစပြီးတိုင်းပုံမှန်လေးတောင်းတုံးနိုင်ပို့ကောင်းပါတယ်။ ကျေးဇူးတင်ပါတယ်။ဟာရီယော